ကျေးဇူးအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Update မြန်မာ Channel ကနေပြီးတော့ကျေးဇူးသူပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ပရိသတ်ကြီးကိုပြပြပေးသွားမယ့်အကြောင်းအရာကတော့ကင်ဆာဖြစ်ခါနေနောက်ဆုံးစိတ်ဆက်ချက်အဖြစ်ကိုပရိသတ်တွေကိုအသိပေးလာတဲ့မိခင်ပြာဆိုတဲ့အကြောင်းနဲ့လူတွေကယုံမပြုံးမိတဲ့ကင်ဆာအကြောင်းကိုဆွေးနွေးတင်ဆက်ပေးကြပါမယ်။ကျမတို့ရဲ့ Update မြန်မာ Channel ကနေအခုလိုမျိုးအမှုပညာသတင်းအကြောင်းအရာတွေ၊သုတရတာရရှိစေမယ့်အကြောင်းအရာတွေ၊ကျမ်းမာရေးဘုဒ္ဓတာတွေ၊အထွေထွေဘုဒ္ဓတာတွေကိုစူးစမ်းပြီးတော့တင်ဆက်ပေးနေပါရစေ။ဒါကြောင့်မို့ Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင်တော့ Subscribe လုပ်ထားပေးဖို့ပြောချင်ပါသေးတယ်။ဗီဒီယိုအသစ်တွေကိုတင်နိုင်မှာသိရှိနိုင်ဖို့အတွက်ကတော့အချက်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးရမှာပါ။ကျေးဇူးများကြီးတင်ပါတယ်။အကြောင်းအရာလေးကိုစပြီးတော့တင်ဆက်ပေးပါတော့မယ်ရှင်။ပရိသတ်များရှင့်အသက်အရွယ်နဲ့မလိုက်အောင်နှုတ်ပြိုလှပနေတဲ့မင်းသမီးမိခင်ပြာကတော့ single man လို့တောင်မထင်ရအောင်လူငယ်ဆန်တဲ့အလားပိုင်ရှင်မင်းသမီးလေးတစ်ယောက်ဖြစ်ပါတယ်။မိခင်ပြာကိုဇလန်းတွဲတွေမှာလည်းသဘာဝကျတဲ့တရုပ်ဆောင်မှုတွေနဲ့တွေ့ရသလိုအခုအချိန်မှာလည်း Facebook page တွေကနေတဆင့် live တွေမှာတွေ့မြင်နေရတာဖြစ်ပါတယ်။ live လင်းပြီးတော့လူသုံးကုန်ပစ္စည်းတွေရောင်းရင်းနဲ့အမှုပညာအလုပ်တွေကိုလုပ်ကိုင်ရင်ချင်းရတဲ့သမီးလေးနဲ့အတူတူဘဝကိုပျော်ရွှင်စွာဖျက်တည်သူလေးပါ။ single man ဘဝကိုဖျက်ဆီးလာခဲ့တာနှစ်အတော်ကြာနေပြီဖြစ်ပေမဲ့နှုတ်ပြိုတွက်လက်လှပစေဖြစ်ပါတယ်။ single man ဘဝနဲ့ဘဝကိုအရှုံးမပေးနှောင်းမဆုတ်ဘဲနဲ့ရည်တည်လာနိုင်ခဲ့သူလေးလည်းဖြစ်ပါတယ်။တကယ်ကိုလေးစားစရာကောင်းပါတယ်။ပရိသတ်များရှင့်ဒါပေမဲ့မိခင်ပြာတယောက်မကြသေးခင်ကမှရန်သားအကျိတ်ကိုခွဲစိတ်မှုပြုလုပ်ခဲ့ရပြီးတော့သူမရဲ့အခြေအနေကိုပရိသတ်ကပြပြပေးခဲ့ပါတယ်။ခွဲစိတ်ပြီးနောက်ပိုင်းမှာရန်သားကင်ဆာဖြစ်နိုင်ခြင်းရှိမရှိစစ်ဆေးပြီးတဲ့နောက်မှာတော့ရက်ဆက်ကအားလုံးကောင်းတယ်လို့အပြေထွက်လာပေမဲ့နှစ်လလောက်ဘရာမဝေးရဘူးဆိုတဲ့အတွက်မိခင်ပြာတယောက်အခက်တွေ့နေရဖြစ်ပါတယ်။မိမသားတယောက်ဖြစ်တဲ့အပြင်အမှုပညာရှင်မှဖြစ်နေတဲ့သူမအတွက်ဘရာနှစ်လမဝေးရဘူးဆိုတာကတကယ်ကိုအခက်ဖြစ်စေပါတယ်။live လင်းပြီးတော့ online ကနေတဆင့်ဈေးရောက်နေတာဖြစ်တဲ့အတွက်သူမရဲ့အထွက်ပေါ့နော် bragisa ကပို့ပြီးတော့အခက်တွေ့စီပါတယ်သူမကတော့အစိစစ်ချက်နဲ့ပတ်သက်ပြီး reset အဖြေကတော့အားလုံးကောင်းပါတယ်ဆီယမသမီးအလုပ်ပြန်လုပ်လို့ရပြီလားလို့မေးတော့ရပြီအကုန်သာပြန်လုပ်တဲ့ဒါပေမဲ့ bra မဝတ်နဲ့အောင်နဲ့နှစ်လလောက်လို့ပြောပါတယ်စမီဘာဆက်လုပ်တဲ့တည်းလဲဆိုပြီးတော့ပုံပွင့်လင်းလင်းပြောပြထားတာပါဆရာဝန်ပြောတဲ့စကားကြောင့်ဘာလို့ရမှန်းမသိဖြစ်နေပေမဲ့ကင်ဆာဖြစ်နိုင်ခြင်းမရှိတဲ့အတွက်ရှင်အေးရတာတော့အမှန်ပါပဲနော်ပရိသတ်ကြီးလည်းမိခင်ပြာရဲ့ကျန်းမာရေးအခြေအနေကိုစိတ်အေးရပြီဖြစ်လို့ဝမ်းသာနေကြမယ်လို့ထင်ပါတယ်အခုဆိုရင်တော့မိခင်ပြာတယောက်သူမရဲ့ပုံမှန်အလုပ်လေးတွေကိုဆက်လက်ပြီးတော့လုပ်ကိုင်နေပြီပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ဆက်လက်ပြီးတော့ဒီအကြောင်းအရာလေးနဲ့ဆက်လင်းပြီးပရိသတ်ကြီးကိုကျန်းမာရေးဘုဒ္ဓတာရရှိစေဖို့လူအများဂရုမပြုမိတဲ့ကင်ဆာလက္ခဏာတွေဆိုတဲ့အကြောင်းကိုတင်ဆက်ပေးကြပါတယ်ရှင်ပရိသတ်များရှင့်ကင်ဆာယောဂဟာသိစေနိုင်တဲ့အဖြစ်အများဆုံးယောဂတစ်မျိုးဖြစ်ပါတယ်။ကင်ဆာယောဂလက္ခဏာတွေများစွာရှိပါတယ်။လူတွေဟာ၎င်းတို့ကိုရှော့တက်တာကြောင့်နောက်ကျမှသတိထားမိကြပါတယ်။လူအများစုဂရုမပြုမိတဲ့ကင်ဆာလက္ခဏာတွေအကြောင်းကိုဖော်ပြပေးသွားပါမယ်။ဇက်တိုက်ချောင်းဆိုးခြင်း၊အသံအက်ကွဲခြင်း၊ချောင်းဆိုးခြင်းအများစုဟာကိစ္စမရှိပေမဲ့ဇက်တိုက်ချောင်းဆိုးခြင်းသို့မဟုတ်ချောင်းဆိုးသွေးပါခြင်းဖြစ်ပါကအန္တရာယ်ရှိနိုင်ပါတယ်။အဆုတ်မှာပြဿနာရှိတာကြောင့်ဖြစ်နိုင်ပါတယ်။အဆိုးရွားဆုံးဖြစ်နိုင်ခြေကတော့အဆုတ်ကင်ဆာဖြစ်ပါတယ်။ဒါကြောင့်ဇက်တိုက်ချောင်းဆိုးမယ်၊အသံအက်ကွဲခြင်းဖြစ်မယ်ဆိုရင်တော့ CT scan ဒါမှမဟုတ်ရှင်ဘက်ဓာတ်မှန်ရိုက်ဖို့ဆေးရုံကိုသွားသင့်ပါတယ်ရှင်။နောက်တစ်ချက်ကဝမ်းသွားမှုပုံမှန်မဟုတ်ခြင်းဝမ်းထွင်းမှာအယောင်သို့မဟုတ်ပုံစံရုတ်တရက်ပြောင်းလာပါကဝမ်းသွားဖို့အလွန်ခက်ခဲလာပါက၎င်းဟာဥမာကြီးကင်ဆာလက္ခဏာဖြစ်နိုင်ပါတယ်။ဥမာကြီးမှာအကျိတ်ခဲရှိနေနိုင်ပြီးတော့ဝမ်းလန်းချောင်းကိုပိတ်ဆို့နိုင်ပါတယ်။အကြောင်းရင်းခံကိုဖော်ထုတ်ဖို့အတွက်ဥမာကြီးအတွင်းကိုပြောင်းသွင်းပြီးတော့ကြည့်နိုင်ပါတယ်ရှင်။နောက်တစ်ချက်ကတော့စီးသွားမှုပြောင်းလဲခြင်းစီးမသွေးပါလာခြင်းဖြစ်နိုင်ပါတယ်၎င်းဟာစီးလန်းချောင်းယောဂပိုးဝင်ခြင်းရဲ့လက္ခဏာဖြစ်နိုင်ပါတယ်ပိုဆိုးပါကစီးအိတ်ဒါမှမဟုတ်ခြောက်ခက်ကင်ဆာရဲ့လက္ခဏာဖြစ်နိုင်ပါတယ်အဲ့ဒီအန္တရာယ်ရှိတဲ့အခြေအနေတွေတွေ့ရှိပါကကျန်းမာရေးအကူအညီအမြန်ရယူပါနောက်ထပ်တစ်ချက်ရှင်းမပြနိုင်တဲ့နာကျင်မှုများနာကျင်မှုတွေဟာရုပ်ပိုင်းဆိုင်ရာထိခိုက်မှုကြောင့်ဖြစ်ပါကအန္တရာယ်မရှိပါဘူးဒါပေမဲ့လည်းရှင်းမပြနိုင်တဲ့ဇက်တိုက်နာကျင်မှုတွေဟာတခြားအကြောင်းဖြစ်ပါတယ်နာကျင်မှုဖြစ်ပေါ်တဲ့နေရာပေါ်မူတည်ပြီးတော့မတူညီတဲ့ကင်ဆာအမျိုးမျိုးရှိနိုင်ပါတယ်။ခေါင်းကိုက်ခြင်းဟာအုံနောက်ကင်ဆာရဲ့လက္ခဏာဖြစ်နိုင်ပြီးတော့ဗိုက်အောင်ခြင်းဟာသအိမ်ဥကင်ဆာလက္ခဏာဖြစ်နိုင်ပါတယ်။မျက်အသွင်ပြင်ပြောင်းလဲခြင်း၊မျက်မှာနီးရဲခြင်း၊ရားရံခြင်းသို့မဟုတ်နာကျင်ခြင်းစတဲ့ပြောင်းလဲခြင်းတွေတွေ့ပါကစစ်ဆေးအပြေရှာဖို့အထူးကုဆရာဝန်ထံကိုသွားသင့်ပါတယ်ရှင်။ပုံမှန်မဟုတ်စွာသွေးထွက်ခြင်းမမျောလင့်မဲ့သွေးထွက်ခြင်းဟာကင်ဆာဖြစ်နိုင်ခြေကိုဖော်ပြပါတယ်။ရာသီလာကျန်းမဟုတ်ဘဲနဲ့မိမကူဝါနေပြီးတော့သွေးထွက်ခြင်းဟာသအိမ်ကင်ဆာဖြစ်နိုင်ပြီးတော့နှာခေါင်းသွေးထွက်ခြင်းကတော့သွေးအားနည်းရောဂါဖြစ်နိုင်ပါတယ်။အနာမကျက်ခြင်း
သင့်အနာဟာသုံးပတ်နဲ့အထက်ကြရတဲ့အထိမကျက်ပါကကင်ဆာအကျိုးရဲ့လက္ခဏာတစ်ခုဖြစ်နိုင်ပါတယ်။သင့်တော်ရဲကုသမှုရဖို့ဆရာဝန်နဲ့တွေ့ရောက်ပြီးတော့ပြသသင့်ပါတယ်။ပုံမှန်မဟုတ်တဲ့အလုံးများရင်သားမှာအလုံးဆက်မိခြင်းဟာရင်သားကင်ဆာရဲ့လက္ခဏာတစ်ခုဖြစ်ပါတယ်။သင့်ရဲ့ခန္ဓာကိုယ်မှာအလုံးတစ်ခုတွေ့ရှိပါကဆရာဝန်နဲ့တန်းနိုင်သလောက်မြင်မြန်ပြသပါ။ရှင်းမပြနိုင်အောင်ကိုအလေးချိန်ကြခြင်းတကယ်လို့သင်ဟာအစားအသောက်ထိမထားပေမဲ့လေကိုအလေးချိန်ကြနေပါက၎င်းဟာအလွန်အတရာရှိပါတယ်သင်မှာအကျိတ်သုံးမဟုတ်ကင်ဆာရှိနိုင်တယ်လို့ညွန်ပြနေခြင်းဖြစ်ပါတယ်ရှင်ပရိသတ်များရှင်အခုကျွန်တော်တို့ channel ကနေပရိသတ်ကြီးကိုတင်ဆက်ပေးခဲ့တာကတော့ကင်ဆာဖြစ်ခံနေနောက်ဆုံးစိတ်ဆစ်ချက်အဖြေကိုပရိသတ်တွေကိုအသိပေးလာတဲ့မိခင်ပြားရဲ့အကြောင်းနဲ့လူတွေသတိမပြုမိတဲ့ကင်ဆာလက္ခဏာတွေအကြောင်းကိုဘူးတတရာရှိဝယ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်အချိန်ပေးပြီးတော့ကြည့်ရှုပေးခဲ့ကြတဲ့နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများ၏တင်ပါတယ်။နောက်ထပ်ဗီဒီယိုကလစ်တွေမှာပရိသတ်ကြီးနဲ့ပြန်လည်ဆုံတွေ့ကြပါမယ်ရှင်။အားလုံးပဲကိုစီကျမ်းမာပျော်ရွှင်ကြပါစေ။